တခါကကျုပ်ညီရေထဲကျသွားတယ်ရေက3 မီတာလောက်နက်တယ်ခတ်တာကသူရေမကူတတ်ဘူးကန်ကောင်းချင်းတော့သူ့လက်ထဲမှာစားရည်စိမ်ထားတဲ့ငါးနှစ်ကောင်ပါသွားတယ်အဲ့ဒီငါးနှစ်ကောင်ရေနဲ့ထီတော့အသက်ပြန်ရှင်လာတယ်အဲ့ငါးဒီပဲငါးညီကိုဆွဲတင်လိုက်တော့ကမ်းပေါ်ရောက်လာတယ်ခမ ्या ပြောပြတာကိုကျုပ်မယုံဘူးခမ ्या ဘာနဲ့တတ်သေးပြမလဲခမ ्या မျက်မြင်မဲ့လေအခုကျုပ်ညီအသက်ရှင်နေတယ်လေ မင်းကိုငါမြင်တိုင်းဖိုးပီကိုတတိရတယ်ဘာတော့ကြောင်းချိလူလဲအကောင်လဲငါစီကတောက်ဆန်ချီပြီးခုထိပြန်မပေးဘူးလေ Jingle bell, jingle bell, jingle bell rock. Jingle bells swing and jingle bells ring. Snowing and blowing up bushels of fun. Now the jingle hop has begun.